ကချင်ပြည်နယ်မိုင်ကြာရန်နဲ့ဆိုင်ပိုင်းလောက်ဝေးတဲ့ဂျာမန်ပို့ရှည်တန်းစခန်းနဲ့မကခက်ပွိုင်းက KIA စခန်းတွေနားမှာတိုက်ပွဲတွေရပ်တန့်နေပေမဲ့အစိုးရတပ်ဘက်ကထိုးစစ်ဆင်လာနိုင်တယ်လို့ယူဆပြီး KIA ဘက်ကပြင်ဆင်နေကြတာပါပြောမယ်ဆိုရင်သူတို့ကအခုစစ်ကားတွေနေ့တိုင်း 4-5-6 စီးတက်နေတဲ့အတွက်ကျွန်တော်ဘက်ကအရန်ယုံကြည်လို့မရဘူးငြိမ်းနေတယ်ဆိုပေမဲ့သူတို့ဘက်ကဘလို့နီးတွေနဲ့ကျွန်တော်တို့ကိုပြန်တိုက်ခိုက်မလဲဆိုတာကျွန်တော်ကအမြဲတမ်းကျွန်တော်ကအသင့်အနေထားနဲ့ကျွန်တော်စုံကြည့်နေသေးပါပဲဇန်နဝါရီလ22ရက်နေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲမှာ KAI ဘက်က3ဦးဒဏ်ရာရရှိခဲ့ပြီး22ရက်နေ့မှာတော့မြန်မာအစိုးရတပ်တွေကလက်နက်ကြီးတွေနဲ့ပစ်ခတ်တာတွေရှိနေပေမဲ့အခုရက်ပိုင်းမှာတော့တိုက်ပွဲတွေအေးနေတာပါဒီကျွန်တော်ဘက်က point 9တွေကို point 9တွေသူတို့ဘက်နဲ့သူတို့ဟုတ်လားလုံချုံရေးအနေနဲ့ပစ်တာပေါ့လုံချုံရေးအနေနဲ့ပစ်တာဒီဟုတ်လားအကြီးရောကျွန်တော်ဘက်ကဘာမှမလုပ်ကျွန်တော်ဘက်ကဒီ point ကိုနေရာယူထားတဲ့နေရာမှာနေရာလို့ရှိရင်တို့ဘက်နဲ့တို့တို့ဟိုသာခတ်မိုင်းမှပြစ်တာဒီဟိုသာကျွန်တော်ဘက်ကိုကျွန်တော်တို့ထိုးလာမှာပဲဘာညာဆုံးမှဒီရေမိုင်းမှဟိုကြီးရောလွတ်တာအတေးရောအားလုံးပြစ်တာဒီကျွန်တော်ဘက်ကိုပြီးခဲ့တဲ့အပတ်ကကချင်ကိစ္စအတွက်ငြင်းချမ်းစွာဖြေရှင်းမှုနှစ်ဖက်တာဝန်ရှိသူတွေမျက်နှာချင်းဆိုင်မဆွေးနွေးနိုင်တဲ့ကာလမှာပွင့်လင်းမြင်သာတဲ့ online ဆွေးနွေးမှုတွေလုပ်ဖို့ပြည်သူ့လွတ်တော်ဥက္ကဋ္ဌကတိုက်တွန်းခဲ့ပြီးသမ္မတကလည်းတိုက်ပွဲတွေရပ်မယ်လို့ကြေညာခဲ့ပေမဲ့တိုက်ပွဲတွေဆက်လက်ဖြစ်ပွားခဲ့သေးတယ်လို့လည်းပြောပါတယ်လေနဲ့တည်းဆောလက်လက်ကြီးတွေထုနေပြီးတော့နေတိုင်းနေစင်တော့ထုနေကြတာပေါ့အဲလွတ်တော်ကြတော့နော်လွတ်တော်ကတော့အေးဟိုဟာတန်လေးတနတ်ကြီးတန်လေးတနတ်တန်လေးငိမ့်လို့ပြောတာလေမဟုတ်လားအဲ့ဒါနဲ့အခုကြတော့မနေ့တိုင်းဒီမှာနားတော့ဒီမှာလာကြီးမှာနားတော့ခိုင်းစေချင်တာနေတိုင်းလို့လွတ်နေအောင်လက်လက်ကြီးတွေကဇန်နဝါရီလ24ရက်မြို့သားလွတ်တော်အစည်းအဝေးမှာလဲကချင်ပြည်နယ်ကမြို့သားလွတ်တော်ကိုယ်စားလှယ်ဦးခတ်ထိန်နိုင်ကနေကချင်ပြည်နယ်အတွင်းကငြိမ်းချမ်းရေးအတွက်အစိုးရနဲ့ KIA နှစ်ဖက်လက်ခံနိုင်တဲ့အင်အားကြီးတဲ့ဂျားအဖွဲ့အစည်းတစ်ခုပေါ်ပေါက်ဖို့အဆိုတင်သွင်းခဲ့ပြီးတမရတာကိုယ်စားလှယ်တွေရောတက်ခိုင်ပါတီကကိုယ်စားလှယ်တွေပါဝင်ရောက်ဆွေးနွေးခဲ့ကြပါတယ်။ကျွန်မခင်ပါပါရှင်။